ဒီကနေ့မှာတော့ရန်ကုန်မြို့ကုန်သည်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်မှာ Management Handbook for Business Association မြန်မာ Presentation of Outcome Seminar ပွဲကျင်းပပြုလုပ်နေပါတယ်။အခမ်းအနားစမှာတော့ရန်ကုန်မြို့ကုန်သည်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်မှာ အမှုဆောင်ရာရှိချုပ်ဦးတင်စွေကအဖွဲ့မှာစကားပြောကြားပေးခဲ့ပါတယ်။ဒီ UMSCCI နဲ့အသင်းဖွဲ့တွေရဲ့ဖွံ့ဖြိုးတိုးတက်မှုအတွက် ဒီချာလေးစနစ်တကျလေ့ကျင့်သင်ကြားပေးခြင်းနဲ့ရွယ်ချက်ရှိပါတယ်။အဲ့အတွက်လည်းကျွန်တော်တို့ကပို့ပြီးစနစ်ကြအောင်ဒီနိုင်ငံခြားအကျွမ်းကျင်တဲ့ပညာရှင်တွေဖိတ်ခေါ်ပြီးတော့ကြီးအိုင်းဆက်နဲ့နောက်ဂျာမန်တန်ယုံနဲ့နောက်စီကွာ expert ဒီပြည်ဒါတွေကိုအကျွန်ဦးစီးဦးဆောင်လုပ်မဲ့လီဒါရှစ်ရိုးမှာရှိတဲ့ခေါင်းကချယ်မန်နေမန်နေဂျင်ဒါရီတာတွေစီအိုတွေဒါရီတာတွေစတဲ့သူတွေဒီမှန်စနစ်မှန်ကောင်းမွန်တဲ့စနစ်တွေကိုချမှတ်ပြီးတော့မှန်ကန်ကန်တဲ့ဒီအသင်းကိုအောင်မြင်အောင်ဦးဆောင်နိုင်ဖို့ရှိပါတယ်ဒီနေရာမှာဒီအသင်းတွေရဲ့ဗီရှင်တွေမစ်ရှင်တွေစထရက်ဂျီတွေနောက်အော့ဘဂျက်တစ်တွေစသည်ဒါတွေကိုမှန်ကန်ကန်သိကြချ
ဂျာမန်နေ GI ဆက်ကနေလာရင်ပို့ချတဲ့အခါကျတော့လက်တွေ့ဘိုင်းဆိုင်ရာဒီနိုင်ငံတကာမှာလုပ်ပုံလုပ်နည်းတွေစနစ်တွေနဲ့အကောင့်တွေဖော်ပုံဖော်နည်းတွေကိုဥပမာလေးတွေရဲနောက်တစ်ခါဆိုလုပ်ပိုင်းတမှာတကယ်ဒီမှာလဲ workshop တွေမှာဒီအချင်းချင်းမှာလဲဒီမှာသင်တန်းမှာလဲ workshop တွေပြေးပြီးတော့ဟာလာအဖြေတွေထုတ်ပေးရတယ်ဒီလိုမျိုးကျွန်တော်တို့အကြံပြုချက်တွေပေးတယ်အဲ့ဒီမှာအကြံပြုချက်တွေနဲ့တမီသင်ကြားတာတွေကိုထိန်းချိပြီးတဲ့အခါကျတော့ရှိရင်အမှန်တန်ကောင်းမွန်တဲ့ဟာလာကျွန်တော်နီလန်းတွေနဲ့ဟာလာတလာတဲ့သင်တန်းသားတွေကဒီအသင်းဖွဲ့တွေပြန်သွားလို့ရှိရင် leadership role ကနေပြီးတော့မှန်မှန်ကန်ကန်ဦးဆောင်နိုင်အောင်အာစတဲ့ data ကိုရည်ရွယ်ပြီးတော့သင်သားမှာဖြစ်ပါတယ် So UMFCCI and GIZ decided to support the associations to know and to learn about the needs for change how to do it and in case of services development finally to support the SMEs in Myanmar အဲ့တော့အခုလိုဒီလိုဒီမိုကရေစီအတွက်လှုပ်ရတဲ့ပြုပြင်ပြောင်းလဲမှုတွေမှာဒီဆောင်ရွက်စရာတွေအများကြီးလိုတယ်ဆိုတာကိုဂျာမနီနိုင်ငံအနေနဲ့အဲ့ဒါကိုသိပါတယ်။ဒါကြောင့်မို့လို့အထူးသဖြင့် SME တွေရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်ဖွံ့ဖြိုးနိုင်အောင်ဆိုတဲ့အကြောင်းအရာတွေကိုလည်းစဉ်းစားပြီးတော့လှုပ်ဆောင်ပေးပါတယ်။အဲ့ဒီနောက် SEGUA မှတာဝန်ခံဝင်းမာဒရိုက်ဆလာက Management Handbook for Business Association မြန်မာနဲ့ပတ်သက်ပြီးဆွေးနွေးပြီးခဲ့ပါတယ်။ပြပပြည်သူများခင်ဗျာဒီကနေ့ကျင်းပတဲ့ဆင်မနာဟာဆိုရင်ကုန်သင်များနဲ့ဆက်မလက်မှုလုပ်ငန်းရှင်များအသင်းချုပ်နဲ့ဂျာမနီနိုင်ငံ GIZ တို့မှပူးပေါင်းကျင်းပကြတာဖြစ်ပြီးပုဂ္ဂလိကစီးပွားရေးကဏ္ဍများဖွံ့ဖြိုးတိုးတက်စေရေးအသင်းဖွဲ့များရဲ့ပဏာယီအခြေအနေများအုပ်ချုပ်မှုပိုင်းဝန်ထမ်းတွေကိုပံ့ပိုးပေးမှုစတာတွေနဲ့ပတ်သက်ပြီးအဓိကဆွေးနွေးပြီးသွားတာပဲဖြစ်ပါတယ်အသင်းဖွဲ့တွေမှာဘလို့စီမံကုတ်ကဲမလဲဘလို့တိုးတက်ဖွံ့ဖြိုးအောင်လုပ်မလဲဆိုတဲ့အဓိကရည်ရွယ်ချက်နဲ့ပြုလုပ်တဲ့အစီအစဉ်ဖြစ်ပါတယ်။အဲဒီမှာနှစ်ပိုင်းရှိပါတယ်။နှစ်ပိုင်းကပါလဲဆိုတော့ပထမပိုင်းမှာဒီအသင်းဖွဲ့ကိုအုပ်ချုပ်တဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေနောက်သူတို့ဘလို့စီမံကုတ်ကဲအုပ်ချုပ်လို့ရမလဲ။နောက်ပြီးတဲ့အခါမှာအသင်းဖွဲ့မှာပါဝင်တဲ့နော်ဝန်ထမ်းတွေ staff တွေအပိုင်းပေါ့လေ staff တွေကလည်းဘလို့ဒီမူဝါဒတွေနော်ညီမှန်းချက်တွေကိုဘလို့ကောင်းထည့်ဖော်မလဲ။အဲဒီဖော်မဲ့နည်းစနစ်တွေကိုကျန်းကျန်းကျင်ကျင်နဲ့တက်မြောက်သွားအောင်သင်ကြားပို့ချပေးတာဖြစ်ပါတယ်။အဲလိုပို့ချပေးတဲ့နေရာမှာ management ဆိုတဲ့အတိုင်းပဲเนาะအုပ်ချုပ်ကူကွယ်မှုတွေပါတယ်။မူဝါဒတွေဘယ်လိုချမှတ်မလဲ။ဘယ်လိုကောင်းထည်ပေါ်မလဲ။နောက်ငွေစင်းတွေဘယ်လိုပြုလုပ်မလဲ။နောက်သင်းဖွဲ့တွေဝင်ငွေတွေတိုးတက်အောင်ဘယ်လိုလုပ်မလဲ။ဘယ်လိုထိန်းသိမ်းမလဲ။စသဖြင့်ဒီနေ့စနစ်ပေါင်းစုံကိုကျွန်တော်တို့ကအချိန်တိုကာလအတွင်းမှာသင်ကြားပို့ချပေးခြင်းဖြစ်ပါတယ်။My current impression is they really need a lot of support, and that is because we developed this program and especially also this handbook. And this handbook is in two languages. It is in English and in Myanmar language, and is a guiding book. And it has not been anywhere in the world before. So it's really meant to support the associations and to give the best support of the, to their members, and their members are the SMEs. So finally, the SMEs very much can benefit of it, and together with the associations and also, of course, with the chambers
in Myanmar at all. Ero aku di SME တွေကိုလက်ရှိအခြေအနေကျမရဲ့အမြင်ကိုပြောပြလို့ရှိရင် SME တွေဖွံ့ဖြိုးတိုးတက်မှုအတွက်အများကြီးအကူအညီပေးဖို့လိုပါတယ်။ဒါကြောင့်မို့လို့ကျမတို့ကအခုဒီ SME တွေပေါင်းပြီးတော့ဖွဲ့စည်းထားတဲ့အသင်းတွေအတွက်ပေါ့နော်။အခုဒီမှာရှိနေတဲ့ handbook ပေါ့နော်။စီမံခန့်ခွဲမှုအတွက် handbook ကိုကျမတို့ကဗမာလိုရောအင်္ဂလိပ်လိုရောထုတ်ဝေတာပါ။အဲ့ဒီမှာ guideline တွေအများကြီးပါပါတယ်အဲ့ဒီ handbook မျိုးကဒါဗမာပြည်အတွက်ပဲရွေပြီးတော့ရေးထားတဲ့အစာအုပ်ဖြစ်ပါတယ်တခြားနေရာတွေမှာမရှိသေးပါဘူးအဲ့တော့အခုဒီစာအုပ်ကိုအသင်းအဖွဲ့တွေကသေချာချာစီမံခန့်ခွဲမှုအတွက်ကောင်းမွန်လုပ်မယ်ဆိုရင် SME အဖွဲ့တွေကအဲ့ဒီဒီအသင်းအဖွဲ့တွေထဲမှာအများကြီးပါပါတယ်သူတို့လည်းပို့ပြီးအများကြီးတိုးတက်မှုတွေရမှာဖြစ်ပါတယ်အကျိုးကျေးဇူးကတော့အများကြီးရှိပါတယ်ဘာကြောင့်လဲဆိုတော့အခုလက်ရှိ UMCCIN ပါဝင်အသင်းအဖွဲ့တွေမှာတောင်ဝန်ထမ်းဆောင်နေကြတဲ့ဒီအစင်မျိုးမျိုးပေါ့လေနော်ဒီမူဝါဒချမှတ်ပြီးတဲ့ဒီဘုတ်ဒ်ဒါရိုက်တာအဖွဲ့ဝင်တွေနောက်တစ်ခါပါဝင်ဆောင်ရွက်ရတဲ့ဝန်ထမ်းတွေသူတို့ကအခုတင်းဖွဲ့တွေကိုလှုပ်ရှားဆောင်ရွက်နေတဲ့နေရာမှာစနစ်မကျသေးတဲ့ဟာလေးတွေရှိတယ်နောက်တစ်ခါတိုးတက်အောင်မြန်ဘလို့လုပ်ရမယ်ဆိုတဲ့ဟာလေးတွေနော်ကိုယ်ကပြည့်ပြည့်မသိတဲ့အပိုင်းလေးတွေရှိပါတယ်အဲ့ဒါလေးတွေကိုပို့ပြီးတော့သိမြင်လာပြီးတော့လောက်တကင်နာဖြစ်လာတဲ့ခါမှာအသင်းဖွဲ့တွေတိုးတက်လာမယ်เนาะတိုးတက်လာတာနဲ့အမျှမိမိတို့သက်ဆိုင်ရာဒီလုပ်ငန်းအဖွဲ့အစည်းတွေကုမ္ပဏီတွေကိုအကျိုးပြုနိုင်ပြီးတော့ပုံမအောင်မြင်တဲ့เนาะလုပ်ငန်းတွေပုံမအောင်မြင်တဲ့အသင်းဖွဲ့တွေပေါ်ပေါ်လာပြီးတဲ့အခါမှာနိုင်ငံရဲ့စီးပွားရေးအထိဖွံ့ဖြိုးတိုးတက်အောင်လှုပ်ဆောင်လာနိုင်မယ်အလားအလာကောင်းနေရှိပါတယ်ပြည်ပပြည်သူများခင်ဗျာအခုလိုမျိုးဆင်မနာပွဲတွေကျင်းပပေးခဲ့တာကြောင့်မြန်မာနိုင်ငံရဲ့ SME လုပ်ငန်းများကိုတိုးတက်လာစေနိုင်မှုအတွက်များစွာအထောက်အကူပေးနေမှာဖြစ်ပါကြောင်းရိုက်ကူးထုတ်လင်းပေးလိုက်ရပါတယ်ခင်ဗျာ